အဲ့တော့ generally ပြောရမယ်ဆိုရင်တချို့ကားတွေက spare tire မပါတော့လဲ spare tire ထည့်လို့ရတဲ့ကားတွေရှိတယ်နေရာပါတယ်ဟုတ်ကဲ့ဆရာเนาะသူနေရာလို့ပါတယ် spare tire မထည့်ပေးလိုက်ပဲကော်ဘူးထည့်ပေးလိုက်တာ dual use သုံးလို့ရတဲ့ကားတွေရှိတယ် EV မှာမဟုတ်ရှေ့ series တွေမှာလည်းရှိတယ်ဆိုတော့weight reduction အတွက်ဒါသူကဒီ tire ကိုမထည့်ပေးလိုက်တာအဲ့ဒီစားဒီထိုးစက်နဲ့ကော်ဘူးတူထည့်ပေးလိုက်တယ်ဒါပေမဲ့ spare tire ထားလို့ရတယ်သူ့နေရာနဲ့သူပါပြီးသားဒါကweight reduction အတွက်ထုတ်ပေးအဲ့အတွက်ကပြဿနာမရှိဘူးသူနဲ့စင်လူတာလုံးဝယ်ထည့်လိုက်ရင်ရတယ်ဒါပေမဲ့တချို့ကားတွေကြောင့်အဲ့လိုမဟုတ်ဒီနောက်ပိုင်းရှေ့ပိုင်းမှာဝင်တဲ့ကားတွေမှာလည်းအများကြီးရှိတယ်ဟို Chevrolet series ဆို Chevrolet Trax တို့ Spark တို့เนาะဒီဟာတွေမှာလည်းပါတဲ့ကားရှိရမပါတဲ့ကားရှိရမပါရင်လည်းဒုက္ခရောက်တယ်ဆိုတော့အဲ့လိုမပါတဲ့ကားတွေဆိုလည်းအဲ့လိုမျိုးအဆင်ပြေအောင်ထည့်လို့ရတဲ့ကားတွေရှိမရရင်ရှိအဲ့တော့ဒီဥမာဟိုကျွန်တော်တို့ Kia Carnival ဆိုရင် spare tire မပါဘူးအဲ့တော့ခီးတော့မဆိုအလုံးလိုက်ကြီးကိုတင်သွားတာဒီအနောက်မှာ spare အလုံးလိုက်ကြီးကိုအဲ့ဒီသူ့ရဲ့ဒီ cargo compartment ပေါ်တင်အဲ့ဒီပေါ်မှာ luggage တွေတင်သွားအဲ့တော့ရေရှည်ကြီးလဲဒီလိုမျိုးကားထဲထည့်ထားဖို့အဆင်မပြေမရအောင်အဲ့တော့သူတို့ကယာယီပဲထားလို့ရမှာခရီးတော့မှသွားမြို့တွင်းမှာဆိုရင်မထားနဲ့ဆိုတော့အဲ့လိုမျိုးဖြစ်လာအခု EV တွေအားလုံးလည်းအဲ့တိုင်းပဲဟုတ်ကဲ့ဆရာတေချာတာ space ကိုမပါဘူးတချို့ကားဆို spare tire အတွက်ကိုတော့မှတော်တော်ကြီးကိုထောင်ထက်ပြီးတော့ထည့်သွားမယ်အဲ့လိုထည့်သွားပြီဆိုရင်လည်းကုန်ဟိုပစ္စည်း luggage ထည့်ဖို့တော့တော်တော်လေးခက်ခဲတယ်အဓိကပါလဲဆိုတော့ကိုသွားတဲ့ခရီးမှာဒီဟိုစိတ်ချဖို့ပေါ့နော်အဲ့တော့အဲ့ဒီအခက်ခဲကိုကျွန်တော်ကသိတယ်သိတော့နံပါတ်1အခက်ခဲကဘာကြောင့်အငှားနဲ့အယောင်းနဲ့နှစ်မျိုးရှိတယ်ဟုတ်ကဲ့အယောင်းကတော့ရှင်းတယ်ကျွန်တော်ရောင်းလိုက်ရင်ရတယ်ဘာကြောင့်ငှားလဲဘာကြောင့်ငှားလဲဆိုတော့ရှင်းရှင်းလေးပဲဘယ်သူမှမဝယ်ခြင်းဘာကြောင့်မဝယ်လဲဆိုတော့တေးချာတတ်တရရလေးထည့်လို့ရရင်ဝယ်ခြင်းတယ်ဒါပေမဲ့အဲ့လိုတတ်တရလေးထည့်လို့လည်းမရအောင်ထောင်ထိုးထောင်ပြီးတော့လည်းထားရမယ်ခရီးသွားရင်ဟိုအရေးပေါ်လောက်ပဲစောင့်သွားခြင်းတဲ့လူကများတယ်ဗျဟုတ်ကဲ့ဆရာအဲ့ဒါကြောင့်ကျွန်တော်ကဒီတိုင်းဆိုရင်တော့အဆင်ပြေအောင်ကိုကကူညီတာပို့အဆင်ပြေတယ်ဆိုပြီးတော့ကျွန်တော်ငှားဖို့ချက်စဉ်းစားတယ်ဗျဟုတ်